မင်္ဂလာပါရှင်။လေဘန်ရုတ်တရက်စက်တင်ဘာလ29ရက်နေ့ညဝိုင်းတဲ့စီစဉ်တိုင်းထုတ်လွှင့်မှုစတင်ပါတော့မယ်။ရင်းသတင်းတွေကတော့အပြည်ပြည်ဆိုင်ရာရာဇဝတ်တရားရုံးရဲ့ဥပဒေနဲ့ရောညီမှုမရှိတဲ့စွပ်ဖက်မှုတွေအပေါ်လုံးဝလက်မခံနိုင်ကြောင်းပြည်တော်စုဝန်ကြီးဦးကျော်တင်ဆွေပြောကြားတဲ့ဆိုတဲ့သတင်း။ဒေါ်လာဈေးကစားသူတွေကိုခေါ်ယူစစ်ဆေးပြီးနောက်၄ဦးကိုဖမ်းဆီးအရေးယူထားကစစ်ဆေးပေါ်ပေါက်သူတွေရှိပါကဆက်လက်ဖမ်းဆီးမယ်ဆိုတဲ့သတင်း။အစိုးရအနေနဲ့စီးပွားရေးသမားတွေကိုအားပေးပြီးထိုက်တဲ့နဲ့ယုံကြည်မှုပေးဖို့လိုအပ်နေတယ်လို့မြန်မာနိုင်ငံဆောက်လုပ်ရေးလုပ်ငန်းရှင်များအသင်းအတွင်းရေးမှူးပြောကြားတယ်ဆိုတဲ့သတင်း။မွန်ပြည်နယ်မော်လမြိုင်မြို့ဘူကုန်းရက်ကွက်တန်လွင်ဥယျင်အတွင်ရှိဗိုလ်ချုပ်အောင်ဆန်းကျေးရုပ်တုအနီးဓာတ်နယ်ခုံမှုဖြစ်ပွားခဲ့ပြီးလူတအုပ်အပြင်းထန်ဒဏ်ရာရရှိခဲ့တယ်ဆိုတဲ့သတင်း။မိချီလာမြို့နယ်မြာကျေးရွာအတွင်းတရက်စစ်တအားလိုင်းတွေ့တန်းစဉ်ကျေးရွာသားတွေကကန့်ကွက်ရာမှလူစုလူဝေးဖြစ်ပွားခဲ့ပြီးဂဲနယ်ပေါက်တာကြောင့်ရဲတပ်ဖွဲ့ဝင်2ဦးဒဏ်ရာရရှိကာရဲတပ်ဖွဲ့မှမိဂိုပုံပစ်ခတ်ကြောင့်ဒေသခံအမျိုးသမီးတဦးတင်ရရှိရဲဆိုတဲ့တဲ့ရင်လေကျုံမှုအတွက်တရက်လိုတရက်ခန့်နှစ်ဖက်အယူခံတင်ပြီးပေမဲ့6လအတွင်းအမိတ်ချမှတ်နိုင်ခြင်းမရှိသေးဘူးဆိုတဲ့တဲ့ရင်စိုက်ဘာတိုက်ခိုက်မှုအတွင်းအကောင်ပေါင်းတန်90ကျော်ရဲ့လုံခြုံရေးအချက်လက်တွေပေါက်ကြားခဲ့ကြောင်း Facebook တောင်ဝင်ရှိသူထုတ်ပေါ်ပြောကြားရဲဆိုတဲ့တဲ့ရင်အမေရိကန်မရင်းရဲ့ F-35 တိုက်လေယာဉ်တစ်စီးပထမဆုံးအကြိမ်ပြတ်ကျမှုဖြစ်ပွားခဲ့ရဲဆိုတဲ့တဲ့ရင်ဂျပန်နိုင်ငံတောင်ပိုင်းသို့အင်အားပြင်းတိုင်ဖုန်းမှုန်တိုင်းထရမီဝင်ရောက်တယ်ဆိုတဲ့သတင်းလက်ရှိလီဗာပူးအသင်းဟာအပြစ်နာစာလုံးဝမရှိကြောင်းဂန်ဝင်ကွင်းလယ်လိုဂျရက်ချီကျူးတယ်ဆိုတဲ့သတင်းမရိမှုကျူးလွန်ခဲ့တယ်လို့ဖော်ပြခဲ့တဲ့ဂျာမန်မဂ္ဂဇင်းကိုဆီရော်နယ်ဒိုတရားစွဲမယ်ဆိုတဲ့သတင်းစရှိတဲ့သတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ဦးစောတိုင်းတပုံးနေတဲ့အပြည်ပြည်ဆိုင်ရာရာဇဝတ်တရားရုံးရဲ့ဥရေနဲ့ယောညီမှုမရှိတဲ့စွပ်ဖက်မှုတွေအပေါ်လုံးဝလက်မခံနိုင်ကြောင်းပြည်တော်စုဝန်ကြီးဦးကျော်တင့်ဆွေပြောကြားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။အပြည်ပြည်ဆိုင်ရာရာဇဝတ်တရားရုံးရဲ့ဥရင်နဲ့ရောညီမှုမရှိတဲ့စွပ်ဖက်မှုတွေအပေါ်လုံးဝလက်မခံနိုင်ကြောင်းနိုင်ငံတော်အတိုင်ပင်ခံရုံးဝန်ကြီးဦးကျော်တင့်ဆွေက83ချိန်မြောက်ကုလသမဂ္ဂအထွေညီလာခံမှာမိန့်ခွန်းပြောကြားရာမှာထည့်သွင်းပြောကြားခဲ့ပါတယ်။အဲ့ဒီမိန့်ခွန်းမှာတော့ပြည်သူ့ဝန်ကြီးဟာမြန်မာနိုင်ငံရဲ့ငြိမ်းချမ်းရေးဖြစ်စဉ်နဲ့ရခိုင်ရေးကိစ္စနဲ့ပတ်သက်ပြီးထည့်သွင်းပြောကြားခဲ့ပါတယ်။ This legally dubious intervention by the ICC we are fully committed to ensure accountabilityဒါ့အပြင်စတေမာလာ6ရက်နေ့ကရခိုင်ရေးနဲ့ပတ်သက်တဲ့ ICC ရဲ့ဆုံးဖြတ်ချက်ကိုပယ်ချကြောင်းနဲ့ ICC အနေနဲ့မြန်မာနိုင်ငံပေါ်တရားစီရင်ပိုင်ခွင့်လုံးဝမရှိဘူးလို့လည်းဦးကျော်တင့်စေကဆက်လက်ပြောပါရယ် ICC ရဲ့ပြုမှုလုံဆောင်ပုံနဲ့မကြာသေးအင်္ဂါမှာချမှတ်ခဲ့တဲ့ဆုံးဖြတ်ချက်ဟာတရားရုံးရဲ့ကျင့်ဝတ်တိုက်ခါနဲ့ဥပဒေရေးရာခွင့်အာဏာကိုသာမေးမိန်နိုင်စေကြောင်းလည်းသူကပြောပါရယ် As you will also be aware the government of Myanmar has resolutely rejected ICC's ruling of 6 September 2018 in connection with the Rakhine State. Our position is clear. Myanmar is not a party to the Rome Statute and the court has no jurisdiction over Myanmar whatsoever. ဒါပြင်ရခိုင်ပြည်နယ်ဆိုင်ရာအကြံပေးကော်မရှင်ရဲ့အကြံပြုချက်တွေနဲ့အညီလွတ်လပ်တဲ့စုံစမ်းစစ်ဆေးရေးကော်မရှင်ရဲ့ကြိုးပမ်းမှုတွေဟာရခိုင်ပြည်နယ်မှာဖြစ်ပေါ်နေတဲ့ပြဿနာတွေကိုဖြေရှင်းရမှာအရေးပါတဲ့လမ်းပြလင်းနှံတစ်ခုဖြစ်လာမှာဖြစ်ကြောင်းလည်းပြည်အောင်စုဝန်ကြီးကပြောပါတယ် We have recently established an independent commission of inquiry. The commission will investigate all violation of human rights and atrocities committed in Rakhine State as part of our effort to address the issue of accountability, reconciliation, peace, stability and development in our country.လူခွင့်ရေးကိုအလုံးစုံလွှမ်းခြုံကိုစားပြုမှုဟာဒီမိုကရေစီလူ့ဖွဲ့စည်းတစ်ခုဖြစ်အောင်မြင်စွာသွင်းကူးပြောင်းရေးမှာမြန်မာနိုင်ငံအတွက်လည်းအဓိကကြားကြောင်းသူကဆက်လက်ပြောပါရယ်။ဒါ့အပြင်ရခိုင်ရေးကိစ္စကိုဖြေရှင်းမှုဟာမြန်မာနိုင်ငံရဲ့ဒီမိုကရေစီဖြစ်စဉ်အတွက်ရေးပါတဲ့အစိတ်အပိုင်းတစ်ခုဖြစ်ကြောင်းနဲ့ဆိုရအနေနဲ့ရခိုင်ပြည်နယ်ဖွံ့ဖြိုးတိုးတက်ရေးနဲ့ငြိမ်းချမ်းရေးကိုပေါ်ဆောင်နိုင်ဖို့အမြဲတမ်းအစွမ်းကုန်ကြိုးပမ်းဆောင်ရွက်နေကြောင်းလည်းထည့်သွင်းပြောဆိုခဲ့ပါရယ်။2018ခုနှစ်က ARSA ကျန်းဖတ်သမားတွေရဲ့တိုက်ခိုက်မှုကြောင့်ဘင်္ဂလားဒေ့ရှ်နိုင်ငံထဲကိုအလုံးရင်းနဲ့ထွက်ပြေးခဲ့ရတဲ့မျိုးသမီးတွေနဲ့ကလေးသူငယ်တွေပါဝင်ရွှေပြောင်းဒုက္ခသည်တွေအတွက်လည်းလေးလေးနက်နက်ဂရုဏာတတ်မိကြောင်းဆိုရအနေနဲ့ရခိုင်ပြည်နယ်မှာနေထိုင်သူဖြစ်ကြောင်းစီစစ်တည်ပြုထားတဲ့ဒုက္ခသည်တွေအားလုံးကိုမြန်ဆုံးပြန်လည်လက်ခံနိုင်ရေးအတွက်လည်းစီစဉ်ဆောင်ရွက်နေကြောင်းလည်းထည့်သွင်းပြောဆိုခဲ့တယ်လို့သိရပါဗျ။နောက်ထပ်သတင်းပုံအနေနဲ့ဒေါ်လာဈေးကစားသူတွေကိုခေါ်ယူစစ်ဆေးပြီးနောက်၄ဦးကိုဖမ်းဆီးအရေးယူထားကစစ်ဆေးပေါ်ပေါက်သူတွေရှိပါကဆက်လက်ဖမ်းဆီးမယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဒေါ်လာဈေးကစားသူတွေကိုခေါ်ယူစစ်ဆေးပြီးနောက်၄ဦးကိုဖမ်းဆီးအရေးယူကစစ်ဆေးမှုတွေဆက်လက်ပြုလုပ်နေပြီးပြည်မှုကျူးလွန်ကြောင်းစစ်ဆေးပေါ်ပေါက်ပါကဆက်လက်အရေးယူသွားမှာဖြစ်တယ်လို့အထူးစုံစမ်းစစ်ဆေးဦးစီးဌာနမှညွှန်ကြားရမှုဦးအောင်မျိုးကပြောပါတယ်။ရွှေနဲ့ဒေါ်လာဈေးကစားတဲ့သူတွေကိုစတေမာလာ24ရက်နေ့ကစလို့စတင်ခေါ်ယူစစ်ဆေးခဲ့တာဖြစ်ပြီး2012ခုနှစ်
နိုင်ငံသားငွေစီမံခန့်ခွဲမှုဥပဒေပုံမှာ42 43လုံးနဲ့အမှုဖွင့်ထားသူလေးကိုဖမ်းဆီးထားတာပဲဖြစ်ပါတယ်။အဲ့လိုဖမ်းဆီးထားရတဲ့ပသက်ပြီးစာသုံးလုံးကညွန်ကြားရေးမှုဖြစ်တဲ့ဦးမျိုးအောင်ကအခုလိုပဲအတည်ပြုပြောကြားပါတယ်။ဟုတ်ပါတယ်အမှုဖွင့်ထားတာပါဟုတ်ကဲ့။ကျွန်တော်တို့ပစံလုံးချောက်ရပပဲတဲ့ကျွန်တော်တို့ကပေါ့ဒီနိုင်ငံသားတုံးငွေစီမံခန့်ခွဲမှုနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဥပဒေနဲ့ပတ်သက်ပြီးဆက်ထားတယ်။ဥပဒေနဲ့လမ်းကြီးလို့ပေါ့ကွာ။ဒီနိုင်ငံသားတုံးငွေစီမံခန့်ခွဲမှုဥပဒေနဲ့ပြီးလို့ပေါ့ဟုတ်ကဲ့။အဲအမှုဖွင့်ထားတာအဲ့ဒီရပါဘူး။ပြရပါဘူး။အမှုဖွင့်ရတယ်ကျွန်တော်ဂျမန်ယူရပါတော့ခဲ့။အော်ဒီစခန်းလေးမှာထားပြီးကျွန်တော်ကဂျမန်ယူစားတော့တရားစွဲခြင်းကိုဆက်ဆောင်ရမှာ။ဖန်စီထားသူလေးဦးကတော့ရွှေဘုံသာလန်၊ဘူအောင်ကျော်လန်၊29လန်းတို့မှာငွေလဲကောင်တာဖွင့်နေထားသူများဖြစ်ကြပြီးဖန်စီထားသူတွေကိုပဇွန်တောင်၊ပပေတန်၊ကျောက်တရားတရားရုံးတို့မှာစတင်ပါလာ29ရက်နေ့မှာဂျမန်ယူခဲ့တယ်လို့လည်းသိရပါဗျ။အစိုးရအနေနဲ့စီးပွားရေးသမားတွေကိုအားပေးပြီးထိုက်တဲ့ယုံကြည်မှုပေးဖို့လိုအပ်နေတယ်လို့မြန်မာနိုင်ငံဆောက်လုပ်ရေးလုပ်ငန်းရှင်များအသင်းအတွင်းမှပြောကြားတဲ့ဆိုတဲ့ကိုတင်ဆက်ပေးပါမယ်။အစိုးရအနေနဲ့စီးပွားရေးသမားတွေကိုအားပေးပြီးထိုက်တဲ့ယုံကြည်မှုပေးဖို့လိုအပ်တယ်လို့မြန်မာနိုင်ငံဆောက်လုပ်ရေးလုပ်ငန်းရှင်များအသင်းအတွင်းမှဦးမျိုးမြင့်ကစက်တင်ဘာလ29ရက်နေ့မှာပြုလုပ်တဲ့မြန်မာစီးပွားရေးဘာလဲဘယ်လဲအမည်နဲ့ဆွေးနွေးပွဲမှာပြောကြားပါရစေ။အစိုးရအနေနဲ့စီးပွားရေးသမားတိုင်းကိုမကောင်းဆိုကဝလုံးရှိနဲ့တင်ရိုက်လို့မရချောင်းနဲ့စီးပွားရေးသမားတွေကိုအားပေးပြီးထိုက်တဲ့နဲ့ယုံကြည်မှုပေးရမယ်လို့မြန်မာနိုင်ငံဆောက်လုပ်ရေးလုပ်ငန်းရှင်များအသင်းအတွင်းရေးမှူးဦးမျိုးမြင့်ကပြောကြားလိုက်တာဖြစ်ပါတယ်။မြန်မာစီးပွားရေးဘာလဲဘယ်လဲဆိုတဲ့ခေါင်းစဉ်နဲ့ဒီကနေ့စက်တင်ဘာလ29ရက်နေ့က UMFCCI မှာဆွေးနွေးပွဲပြုလုပ်ခဲ့ရာဆောက်လုပ်ရေးလုပ်ငန်းရှင်များအသင်းအတွင်းရေးမှူးဦးမျိုးမြင့်ကအခုလိုပြောကြားလိုက်တာဖြစ်ပါတယ်။ရှိရှိရပြီးတော့အခုလည်းရှိပြီးတော့ကောင်းတဲ့လူတွေလည်းရှိပါတယ်။အဲ့တော့သူတို့ရဲ့အကြံဉာဏ်တွေလည်းဟိုယူသိမ့်ယူခိုင်တာယူပါ။အဲ့တော့စီးပွားရေးသမားတိုင်းကိုမကောင်းဘူးဆိုပြီးတော့ဝလုံးရှိတယ်တင်ရလို့မရပါဘူး။ဟိုစီးပွားရေးဒီပစံကြီးမှာစီးပွားရေးလုပ်တဲ့အကြီးဝန်းဆိုလို့လေဒီလုပ်ငန်းရှင်ကိုအရင်းရှင်ကိုရှိမှလားအလုပ်သမားရှိတယ်အလုပ်ကံခွဲခံဖက်ပြပေးလိုက်တယ်။နိုင်ငံအတွက်စီးပွားရှင်ရှာပေးလိုက်တယ်ဘုကေကဆိုရှယ်မီဒီယာစနစ်မှာနိုင်ငံစီးပွားရေးအစိုးရဝင်လုပ်ခဲ့ပြီးတိုင်းပြည်ဒုက္ခရောက်ခဲ့တယ်။အဲ့တော့ဒီစီးပွားရေးသမားတွေအားပေးရမယ်။ထိုက်တဲ့နဲ့ယုံကြည်မှုပေးရမယ်။စီးပွားရေးသမားတွေကြိုးရင်းဟာနည်းနည်းနားထောင်။ပညာရှင်တွေရွယ်ပြောတော့နားထောင်လို့ရမယ်။အကျိုးပညာရှင်တွေပြောပါတယ်။ငါတော့ PhD နဲ့ဘွဲ့ပလက်ချက်တော့ရမယ်။ဒါပေမဲ့ငါကိုယ်တိုင်ငွေငါရောင်းရင်အောင်မြင်ချင်မှာပါပဲ။ဆိုလိုတာအဲ့တကယ်လက်တွေ့လုပ်ရတဲ့ကိုယ်ဆွေးနွေးပြီးတော့ဒီလူရဲ့အချက်ကိုရရတယ်ပါလေကျွန်တော်နိုင်ငံတော်တိုင်ပင်ခံနဲ့တွေ့ရတယ်အများကစီးပွားရေးမှာအများဆုံးကအားမရတဲ့မြမစီးပွားရေးဘာလဲဘယ်လဲဆိုတဲ့ခေါင်းစဉ်အောက်မှာဆွေးနွေးသူတွေကတော့ဆောက်လုပ်ရေးလုပ်ငန်းရှင်များအသင်းအတွင်းရေးမှူးဦးမျိုးမြင့် Smart Group ကဦးကျော်ကျော်လှိုင် Pharma Auto ကဒေါက်တာစိုးထွန်း iMyanmar House ကဦးနေမင်းသူအိမ်ချမ်းမြေလုပ်ငန်းဖွံ့ဖြိုးတိုးတက်ရေးအသင်းဒုဥက္ကဋ္ဌဦးဆိုင်ခွန်အောင်မြမနိုင်ငံလက်မှုအမှုပညာအသင်းဥက္ကဋ္ဌဦးမြင့်ထွေးတို့ဆွေးနွေးခဲ့ကြတာလည်းဖြစ်ပါတယ်အားလုံးရဲ့ပြောကြားချက်မှာတော့လက်ရှိလုပ်ငန်းလုပ်ကင်ရမှုတွေအနေနဲ့အခက်အခဲဖြစ်ပြီးအကျပ်အတည်းကြီးဖြစ်နေကြောင်းပြောဆိုခဲ့ကြတာဖြစ်ပြီးဒီတစ်နှစ်အတွင်းမှာလုပ်ငန်းကင်ငန်းကောင်းမွန်အောင်မြမစီးပွားရေးကောင်းမွန်လာအောင်လုပ်ကိုလုပ်ကင်မှုလိုအပ်နေပြီဖြစ်တယ်လို့လည်းပြောကြားခဲ့တာဖြစ်ပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့မွန်ပြည်နယ်မော်လမြိုင်မြို့ဘိုကုန်းရက်ကွက်တန်လွင်ဥယျာဉ်အတွင်းရှိဘိုကြောင်အောင်ဆန်းကျေးရုပ်တုအနီးဓာတ်နဲ့ခုံမှုဖြစ်ပွားခဲ့ပြီးလူတအူးအပြင်းထန်ဒဏ်ရာရရှိခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မော်လမြိုင်မြို့ဘူကုန်းရက်ကွက်တန်လွင်ဥယျာဉ်အတွင်းရှိဘူကျော်အောင်ဆန်းကြီးရုပ်တုအနီးမှာစက်တင်ဘာလ28ရက်နေ့ညကဓာတ်နယ်ခုံမှုဖြစ်ပွားခဲ့ပြီးလူတအုပ်အပြင်းထန်ဒဏ်ရာရရှိခဲ့တယ်လို့သိရပါဗျ။ဖြစ်စဉ်ကတော့မော်လမြိုင်မြို့ဘူကုန်းရက်ကွက်တန်လွင်ဥယျာဉ်လမ်းနေကိုဝင်းထွန်းဦးဆိုသူမှာယောက်ျားလေးတငယ်ချင်းနှစ်ယောက်နဲ့အတူတန်လွင်ဥယျာဉ်အတွင်းရှိဘူကျော်အောင်ဆန်းကြီးရုပ်တုအနီးဘီယာတောက်ရင်စကားပြောနေစဉ်မြရီမြို့မှာနေသူလူစော်နဲ့ပကိုးမြို့မှာနေသူထွန်းကိုကိုဆိုသူနှစ်ဦးကရောက်ရှိလာပြီးဓာတ်နဲ့ထိုးခြင်းခုတ်ချင်းတွေပြုလုပ်ပြီးထွက်ပြေးသွားတယ်လို့သိရပါဗျ။အဲဒီလိုဓာတ်နဲ့အခုတ်ခံရမှုကြောင့်ကိုဝင်းထွန်းဦးဆိုသူမှာထိုးသွင်းဒဏ်ရာနဲ့ပြတ်ရှဒဏ်ရာတွေရရှိခဲ့တယ်လို့အဲဒီဖြစ်စဉ်ကိုဝင်ရောက်ဖြန့်ဖြေးသူတချို့မှလည်းထိခိုက်ဒဏ်ရာရရှိခဲ့တယ်လို့မော်လမြိုင်မြို့မှရဲစခန်းကသိရပါဗျ။ဒါအပြင်မော်လမြိုင်မြို့မှရဲစခန်းမှရဲအရာရှိတဦးကလည်းအဲ့ဒီလိုဓာတ်ခုတ်မှုဖြစ်ရတာဟာဓာတ်ဖြင့်အခုတ်ခံရတဲ့ကိုဝင်းထွန်းဦးဆိုသူနဲ့ဓာတ်နဲ့ခုတ်သူနှစ်ဦးတို့မှာစတင်မာလာ26ရက်နေ့ညကရန်ဖြစ်ခဲ့တဲ့အတွက်အညို့အတေးကြောင့်ဖြစ်တဲ့သဘောလို့ပြောပြပါဗျ။အဲ့ဒီဖြစ်စဉ်နဲ့ပတ်သက်ပြီးလူစော်နဲ့ထွန်းကိုကိုတို့နှစ်ဦးကိုမော်လမြိုင်မြို့ရဲစခန်းမှရာဇသက်ကြီးပုံမှန်326အရာအမှုဖွင့်အရေးယူထားကြောင်းသိရပါဗျ။
နောက်ထပ်သတင်းပုံနေတဲ့မိထီလာမြို့နယ်မြာကြီးရွာအတွင်းလျှက်စစ်တအားလိုင်းတွေ့တန်စဉ်ကျေးရွာသားတွေကကန့်ကွက်ရာမှလူစုလူဝေဖြစ်ပွားပြီးခင်းနယ်ပေါက်တာကြောင့်ရဲတပ်ဖွဲ့ဝင်နှစ်ဦးဒဏ်ရာရရှိပြီးရဲတပ်ဖွဲ့မှမိဂိုးဘုံပစ်တာကြောင့်ဒေသခံအမျိုးသမီးတဦးဒဏ်ရာရရှိရဆိုတဲ့တင်ကိုတင်ဆက်ပေးပါမယ် စက်တင်ဘာလ29ရက်နေ့မနက်ပိုင်းကမိထီလာမြို့နယ်မြာကြီးရွာအတွင်းလျှက်စစ်တအားလိုင်းတွေ့တန်စဉ်ကျေးရွာသားတွေမှကန့်ကွက်တားကြောင့်လူစုလူဝေဖြစ်ပွားခဲ့ပြီးခင်းနယ်ပေါက်တာကြောင့်လုံခြုံရေးလိုက်ပါလာတဲ့မိထီလာမြို့နယ်ရဲတပ်ဖွဲ့မှရဲမှုမိုးညွှန်ထွန်တဲ့အမျိုးသမီးရဲတပ်ဖွဲ့ဝင်ရဲတပ်သားမတိရာအေရုမှပေါက်ပြဲဒဏ်ရာရရှိခဲ့တယ်လို့သိရပါတယ် အဲဒီနောက်မှာရဲတပ်ဖွဲ့ဝင်များမှမိထီလာမြို့နယ်မြာကြီးရွာအာမခ29ကိုအလဲတန်းကျောင်းအတွင်းမှာ စုဝေးနေတဲ့ကြေးရသာလူစုလူဝေးအတွင်းသို့36ဖို့မိโกဘုံဖြင့်တစ်ချက်ပြက်ခတ်လူစုခွဲခဲ့ရာမြာကြီးရမှာနေတယ်မမိုးခိုင်ဆိုသူကဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်ဖြစ်စဉ်ဖြစ်ပေါ်ရတဲ့ပတ်သက်ပြီးမြာတလိုင်းချင်းကျောင်းဆရာတော်ဦးစောဒီကကအခုလိုပဲမိန်ကြားပါတယ်ညစီဝင်ရင်းနဲ့တွေ့တဲ့ခါကျတော့ဘုံလိုဒီစာချုပ်ပေါ်သူ့ကိုသူကျတဲ့တရင်ကလို့အလိုက်တဲ့ခါကျတော့ဒီ
他比那个李三一个旅游啊，你没有那欧洲银幕，没有那看欧洲银幕，你个三年来不买，那个朋友没有朋友来吃饭买过，这吃饭买这朋友说，哎呀呢，你就到吃空气来吧，我这个呀。ဖြစ်စဉ်ဖြစ်ပွားတာနဲ့ပတ်သက်ပြီးမိထီလာခရိုင်ခိတခရိုင်ရဲတပ်ဖွဲ့မှုရဲမှုဝင်းမြင့်ကလည်းအခုလိုပဲပြောပါရယ်ကျွန်တော်မင်းရမြို့နေမြာကျွေးရမှာဗျာအရင်ကသူတို့ကုတူကုရနဲ့ထုံထားတဲ့လက်ဆက်ဒါအားလိုက်ရှိပါရယ်အဲ့ဒီလက်ဆက်ဒါအားလိုက်နေပြီးတော့သူတို့ရွာနေချင်းမှာပဲခင်ရေဝေးရေဝေးပြောသူကတအားပြန်ဆက်တစ်ဆင့်ကန်တွေမှာပြောအဲ့ကိစ္စမှာမြာကျွေးရပြီးရတာတွေကသူတို့ကုတူကုရဟောပေါ့ဆောင်ရကိစ္စပုံမှာသူကဖြတ်ပြီးတော့ဟိုခွင့်ရခံရတယ်ဆိုပြီးတော့လက်မခံတဲ့အတိုင်းတန်တယ်သူတို့နည်းနည်းလေးစုပုံရောက်မှုဖြစ်ပါခင်အဲ့တော့ကျွန်တော်တို့ဒီမှာဓာတ်တိုင်တုံးနေစိုက်ယူပြီးတော့နောက်နှစ်တိုင်ကြာမှလေးခင်အဲ့ဒီနှစ်တိုင်ကတော့ကျွန်တော်တို့ဖခင်ကျောင်းဝင်းနဲ့ဘုန်းတော်ကြောင့်ရှားမှလမ်းကျင်းနေပြီးအဲ့ဒီမှာကျွန်တော်တို့ကထပ်တွေ့ရတော့ကိုကျွန်တော်ကနိုင်ငံလားလူရဲချင်းဖြစ်တဲ့အတွက်လူမျိုးတောင်ဆောင်ပေးနေပြည်သူတွေရဲ့ဟိုဒီဟိုပေါ့အချင်းရပြတ်မှာဆိုလို့ကျွန်တော်ဘက်ကတော့ဆွလိုက်တင်လိုက်နေလုံအောင်တောင်းကိုပြောဆောင်ရမှာအခုလက်ရှိနေချင်းနေရတော့အချမ်းလက်ရှိအောင်ကျွန်တော်လည်းတင်ပြလိုက်ပါရယ်ရေရဘက်ကတယောက်ကတော့ဒါကတူတူလူကိုကျွန်တော်မူလဲကားကိုဆိုလို့ကတော့ကောလာလိုက်ထုတ်ပြန်ပြီးတော့အခုတော့အချမ်းမကြီးကောင်းပါတယ်သူကသူကနှလုံးသားရှိလို့အမိသွားလို့ပြောပါတယ်နောက်တွင်တူတွင်စိုက်ဆူဖို့အတွက်ဆောင်းတဲ့နေမှာလမ်းအကျဉ်းပြီးတော့အပြည်လူကတအားကိုပေါ့ပိတ်ဆို့ပြီးတော့ဆောင်းနေတဲ့အတွက်ကျွန်တော်တို့နေရတာပြဿနာမဖြစ်အောင်ဆိုပြီးတော့အဲ့မှာသူတို့ဘက်ကလည်းဟိုအဲ့တဖက်မှာရှိတဲ့ဖျားချောင်းဝင်းနဲ့လည်းဂင်းနဲ့ပေါက်ပါနေတယ်လို့ကြားရပါတော့အဲ့ဒီကအိုးရင်းပွဲပြီးတော့အဲ့ဒီတွေဟိုမြင့်နေမှုကလည်းဟိုပါပေါ့ပြည်လူလူကရဲလက်ဖက်ကိုညင်ညင်မှုဖြစ်မှာဆိုပြီးနောက်ဆုတ်ခိုင်းမှုနောက်ပြန်လဲပြီးတဲ့ကမှာသူတက်ဖို့နေအမေပြင်းနေချိန်မှာကြောက်ခဲတဲ့လုံးကမြင့်နေတဲ့ဘုံရဲ့ညာဘက်နားရဲ့နောက်ကိုအိုခဲနဲ့ထိမှန်ပါခင်ဒါကတော့ဖူးအောင်တန်းဟိုဘုံမဖူးအောင်တန်းပြီးတော့နေထွက်တော့ခင်လက်ရှိအချိန်မှာတော့မိထီလာမြို့နယ်မြာကြီးရတဲမှာလျှက်စစ်ဓာတ်အားလိုင်းတွေ့တန်းမှုဟာခေတ္တရပ်တန့်ခဲ့ပြီးလုံခြုံရေးရယူထားတဲ့ရဲတပ်ဖွဲ့ဝင်များမှာမွန်လဲတနာရီခန့်မှာကြီးရအတွင်းမှပြန်လည်ထွက်ခွာခဲ့ပြီးအချိန်နှီးမှာတည်ငြိမ်လျက်ရှိတယ်လို့လည်းသိရပါဗျ။နောက်ထပ်သတင်းပုံနေတယ်။လေကျောအမှုအတွက်တရလိုတရခန့်နှစ်ဖက်အယူခံတင်ပြီးပေမဲ့6လအတွင်းအမိန်6မှတ်နိုင်ခြင်းမရှိသေးဘူးဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ထိုင်းနိုင်ငံလေကျွန်းအမှုရဲ့တရလိုတရခန့်နှစ်ဖက်အယူခံကိုမတ်လအတွင်းကတင်သွင်းပြီးဖြစ်ပေမဲ့6လအတွင်းအမိန့်ချမှတ်နိုင်ခြင်းမရှိသေးဘူးလို့သိရပါဗျ။လေကျွန်းမှုနဲ့တည်ရန်ကြခံရတဲ့မြန်မာနိုင်ငံသားနှစ်ဦးကိုဇော်လေးနဲ့ကိုဝင်းစော်ထွန်းတို့အတွက်နောက်ဆုံးဆင်းဖြစ်ထိုင်းနိုင်ငံရဲ့အမြင့်ဆုံးတရားရုံးဖြစ်တဲ့ဗဟိုတရားရုံးချုပ်ကို2019ခုနှစ်အော်ဟူလာ21ရက်နေ့ကအယူခံလာတင်သွင်းခဲ့ပြီးတရလိုထိုင်းဆိုရရှိနေပါမှာရှောက်လဲချက်ကိုတော့2018ခုနှစ်မလ23ရက်နေ့မှာတင်သွင်းခဲ့တယ်လို့သိရပါဗျ။လေကျွမှုတို့တရားလိုတရားခံနှစ်ဦးနှစ်ဖက်အယူခံလွာနဲ့ရှောက်လဲချက်တွေတင်ပြီးရနောက်မှာထိုင်းနိုင်ငံရဲ့ဥပဒေအရ6လအတွင်းမှာအပိသက်အမိန့်ချမှတ်ထဲတဲ့အစဉ်လာရှိတာကြောင့်ထိုင်းဗဟိုတရားရုံးချုပ်ကနေစက်တင်ဘာလအတွင်းအပိသက်အမိန့်ချမှတ်ဖို့အတွက်ခံမှန်းထားပြီးမဲ့ယခုအချိန်ထိယုံကျင်းခေါ်ယူတဲ့အချိန်တွေမရှိသေးဘူးလို့သိရပါဗျ။အဲ့ဒီအကြောင်းအရနဲ့ပတ်သက်ပြီးလေကျွမှုစုံစမ်းစစ်ဆေးကော်မတီဝင်ရှေ့နေဦးအောင်မျိုးတန်ကအခုလိုပဲပြောပါဗျ။ဘယ်လိုဆက်မှာလဲသူကမှုရှိလောက်သူကမှုရှိနေအကျေပြောပါမယ်။အပြင်သူတို့ရဲ့ဥပဒေအရတော့အဲ့နောက်ကျောင်းလေးကျေးပြီဆက်လက်ကြီး6လလို့ပြောတာ哦အခုအဲ့အတိုင်းတာတော့ပြည်လေလို့ပြောမှာပေါ့ဒါပေမဲ့သူတို့ကနေပြီးတော့အန်ကေဒုကိုလှမ်းပြီးတော့နော်အကြောင်းကြားမယ်အကြောင်းကြားတဲ့ခါမှာဒီခေတ်မှာအီးမေးလ်ကိုနောက်ထောင်းလဲဆိုအဖြစ်မရောက်ပါမှာပါအဲ့ဒီဟာမရောက်သေးဘူးကအဲ့ဒါသူတို့ကနေပြီးတော့တရားဝင်အန်ကေဒုရှိကြောင်းကြားမှာပါ
ีคุณยังสูงแค่เจ็ดตัวเขาละสูงไหมเขาละเจ้าก็เลยเจ้าไม่ปูก็เลยปูไม่ได้เราต้องทุ่งทำไมทำไมไม่ตัวไม่งานยังทุ่งทำยังสูงเขาละสูงสักแค่ไหนจะได้สุดเลยปีนี้ไอ้ตัวอันเจ้าดูกูจ้าวเลยไอ้ไม่น่าทำมือเลยจ้าวจ้าวเลยไอ้ทำมาดีขึ้นมาจ้าวจ้าวจ้าวเลยไอ้ดอกไอ้เด็กก็ส่งจ้าวเลยနှစ်ထောင်ဆယ်လေးခုနှစ်စတေမာလာဆောင်ငါးရနေ့မှာထိုင်းနိုင်ငံကော့တောင်ကျွန်းလေကျွန်းမှာပြည်ထောင်ငံသားမြို့သားတအုပ်နဲ့မြို့သမီးတအုပ်အသက်ခံရပြီး2014ခုနှစ်အောက်တိုဘာလ2ရက်နေ့မှာမြမလုံသမားကိုစော်လင်းနဲ့ကိုဝင်းစော်တို့ကထိုင်းနိုင်ငံအတွင်းတရားမဝင်ဝင်ရောက်မှုနဲ့အပန်းခံရပြီးနောက်မှာပစ္စည်းခိုးမှုအာဓမ္မပြုကျင့်မှုလူသတ်မှုစတဲ့အမှုတွေနဲ့ထပ်မံဖြည့်ဆွက်တရားစွဲဆိုခံခဲ့ရပြီး2015ခုနှစ်ဒီဇင်ဘာလ24ရက်နေ့မှာကော့စမွေခရိုင်တရားရုံးမှာတည်တံ့ချမှတ်ခံခဲ့ရပြီဖြစ်ပါတယ်ထိုင်းနိုင်ငံတောင်ပိုင်းလေကျွန်းလူသတ်မှုနဲ့ပတ်သက်ပြီးဆွဆွဲခံထားရတဲ့မြန်မာနိုင်ငံသားနှစ်ဦးဖြစ်တဲ့ကိုဇော်လင်းနဲ့ကိုဝင်းစော်ထွန်းတို့ရဲ့အမှုကို2019ခုနှစ်မတ်လ10ရက်နေ့ကအယူခံတရားရုံးမှပယ်ချခဲ့ပြီးရာဇဝတ်တရားရုံးကချမှတ်ထားတဲ့အဖြစ်အတိုင်းဆက်လက်အတည်ပြုခဲ့တာကြောင့်အစင်းမြေဗဟိုတရားရုံးချုပ်ကိုအော်ဂူလာ21ရက်နေ့ကနောက်ဆုံးအယူခံတက်ရောက်ခဲ့ရပဲဖြစ်ပါတယ်ဆက်လက်ပြီးနိုင်ငံသားသတင်းတွေကိုတင်ဆက်ပေးပါမယ်ဆိုင်ဘာတိုက်ခိုက်မှုအတွင်းအကောင်ပေါင်းတန်း90ကျော်ရဲ့လုံခြုံရေးအချက်လက်တွေပေါက်ကြားခဲ့ကြောင်း Facebook တောင်းဝင်ရှိသူထုတ်ဖော်ပြောဆိုရဲဆိုတဲ့တွင်ကိုတင်ဆက်ပေးပါမယ်။ Hackery ရဲ့ဆိုင်ဘာတိုက်ခိုက်မှုအတွင်းအကောင်ပေါင်းတန်း90ကျော်ရဲ့လုံခြုံရေးအချက်လက်တွေပေါက်ကြားခဲ့တယ်လို့ Facebook တောင်းဝင်ရှိသူတွေကစက်တင်ဘာလ28ရက်နေ့ကထုတ်ဖော်ပြောဆိုခဲ့ပါတယ်။ကိုကြီးကိုယ်တော်အချက်လက်တွေအလွယ်သုံးခံရမှုအရှုပ်တော်ပုံတွေနဲ့ရင်ဆိုင်ခဲ့ရလို့အသုံးပြုသူတွေရဲ့ယုံကြည်စိတ်ချမှုပြန်လည်ရရှိရန်ကြိုးပမ်းနေတဲ့ Facebook တို့ကအခုလိုထပ်မံဖြစ်ပျက်ခဲ့မှုအားကြီးမားတဲ့ဒုနှစ်ချက်တစ်ခုဖြစ်လာခဲ့ပါတယ်။ Hackery က Facebook တို့အလိုလျောက် login ပြောင်းဝင်ပေးနိုင်တဲ့လုံဆောင်မှုရဲ့အားနည်းချက်မှတစ်ဆင့်အခုလိုလုံခြုံရေးချက်လက်တွေကိုရယူသွားခဲ့တာဖြစ်ပြီး Facebook ဘက်ကအလုံးစုံပြန်လည်စစ်ဆေးမှုတွေလုံဆောင်စဉ်မှာခိုးယူခံခဲ့ရတာကိုတွေ့ရှိခဲ့တာပဲဖြစ်ပါတယ်။ Engineer တွေကစက်တင်ဘာလ25ရက်နေ့မှာ Hackery ရဲ့တိုက်ခိုက်ခံရတာကိုတွေ့ရှိခဲ့ပြီးစက်တင်ဘာလ28ရက်နေ့ညပိုင်းရောက်မှသာပြင်ဆင်မှုပြီးစီးခဲ့တာဖြစ်တယ်လို့ Facebook မှူးဆောင်အရာရှိချုပ် Mark Zuckerberg ကပြောပါတယ်။ရရှိသွားတဲ့အချက်လက်တွေကိုအသုံးပြုပြီးအကောင့်တွေကိုအလွဲသုံးမှုရှိနေပြီလားဆိုတာကိုမသိရသေးပါဘူး။ဒါအလွန်ဆိုးရတဲ့ကိစ္စဖြစ်ပါတယ်လို့သူကဆက်လက်ပြောခဲ့ပါတယ်။ဂျိုတင်ကာဝယ်မှုအဖြစ် Facebook ဟာ viewer လုံးဆောင်မှုကိုခေတ္တဖယ်ရှားခဲ့ပြီးဘယ်ပိုင်းမှာအားနည်းချက်ရှိနေတယ်လဲဆိုတာကိုစစ်ဆေးမှုတွေထပ်မံပြုလုပ်နေတယ်လို့သိရပါတယ်။ Facebook ဟာလုံခြုံရေးကြိုးပောက်ခဲ့တဲ့အကောင့်တန်း90ကျော်ကို restart ချပစ်ခဲ့တာကြောင့်အသုံးပြုသူတွေဟာသူရဲ့ password တွေကိုအသုံးပြုပြီးအကောင့်ထဲပြန်ဝင်ရမှာပဲဖြစ်ပါတယ်။လူအများပြားရဲ့ချက်လက်တွေကိုရယူထားတဲ့ Facebook ကဲ့သို့ company တွေကကာကွယ်မှုတွေပြည့်ဝလုံဆောင်နိုင်ခြင်းမရှိဘူးဆိုတာကိုအခုလိုကြိုးပမ်းမှုကနောက်ထပ်သက်သေပြလိုက်တာပါပဲဖြစ်တယ်လို့ Democratic Senator Mark Warner ကပြောခဲ့ပါတယ်။ Facebook ဟာအသုံးပြုသူများပြလာတဲ့အမျှလုံခြုံရေးကာကွယ်ရေးအပိုင်းတွေကိုနိုင်နင်းနိုင်အောင်ကင်တွယ်နိုင်ခြင်းမရှိဘူးလို့ဝေဖန်မှုတွေထွက်ပေါ်နေကြတာဖြစ်ပြီးနောက်ဆုံးကောက်ယူခဲ့တဲ့စစ်တမ်းရအမေရိကန်နိုင်ငံမှာ Facebook အသုံးပြုသူအလုံးညွန်နေသွားခဲ့တယ်လို့သိရပါတယ်။အမေရိကန်မရိန်းရဲ့ F-35 တိုက်လေယာဉ်တစ်စီးပထမဆုံးအချိန်ပြတ်ကျမှုဖြစ်ပွားခဲ့တယ်ဆိုတဲ့တင်ကိုဆက်လက်တင်ဆက်ပေးပါမယ်။အမေရိကန်မရိန်းတပ်ဖွဲ့ရဲ့ F-35B လေယာဉ်တစ်စီးဟာစက်တင်ဘာလ28ရက်နေ့ကပြတ်ကျမှုဖြစ်ပွားခဲ့ပြီးလေယာဉ်မှုကတော့ခုန်ထွက်နိုင်ခဲ့တယ်လို့မရိန်းတပ်ဖွဲ့ကထုတ်ပြန်ခဲ့ပါတယ်။အခုလိုပြတ်ကျမှုဟာ F-35B လေယာဉ်မျိုးစားတွေထဲမှာပထမဆုံးအချိန်ဖြစ်ပြီးတော့မရိန်းတပ်ဖွဲ့ရဲ့ Beaufort Leader Scan မှာပြတ်ကျသွားခဲ့တာပဲဖြစ်ပါတယ်။ခုန်ထွက်နိုင်ခဲ့တဲ့လေယာဉ်မှုကတော့ဘေကင်းခဲ့ပေမဲ့ထိခိုက်ဒဏ်ရာတွေရရှိခဲ့ခြင်းရှိမရှိကိုတော့စစ်ဆေးမှုတွေပြုလုပ်နေရလို့အဲ့ထုတ်ပြန်ချက်မှာပါရှိခဲ့ပါတယ်။ဘယ်လိုအကြောင်းကြောင့်ပြတ်ကျခဲ့ရသလဲဆိုတာကိုစုံစမ်းစစ်ဆေးမှုတွေလှုပ်ဆောင်နေရလို့တာဝန်ရှိသူတွေကပြောခဲ့ပါတယ်။ F-35 တိုက်လေယာဉ်တွေဟာတစ်စီးကိုအမေရိကန်ဒေါ်လာတန်း100ကျော်လောက်ကုန်ကြတာဖြစ်ပြီးကမ္ဘာပေါ်မှာအကောင်းဆုံးတိုက်လေယာဉ်တွေဖြစ်တယ်လို့အမေရိကန်စစ်တပ်ကကြွေးကြော်ထားတာပဲဖြစ်ပါတယ်။ F-35 တိုက်လေယာဉ်တစ်စီးဟာအာဖဂန်နစ္စတန်နိုင်ငံမှာပထမဆုံးစစ်စီတာဝန်ကိုထမ်းဆောင်ခဲ့တယ်လို့အမေရိကန်စစ်ဌာနချုပ်ပင်လယ်ကုန်းကကြေညာခဲ့ပြီးနောက်တစ်ရက်မှာအခုလိုပြောကြားမှုဖြစ်ပွားခဲ့တာပဲဖြစ်ပါတယ်။ F-35 ကိုပြောက်တိုက်လေယာဉ်တွေဟာ F-35A, F-35B နဲ့ F-35C ဆိုပြီးတော့မျိုးစားသုံးမျိုးရှိကအမေရိကန်လေတပ်မရိန်းတပ်နဲ့ရေတပ်တွေအတွက်ဒီဇိုင်းထုတ်ထုတ်လုပ်ထားတာပဲဖြစ်ပါတယ်။အဲ့ဒီထဲကမှ F-35B ဟာပြန်တက်ဖို့ပြေးလည်တိုးပဲလိုအပ်ပြီးဒေါင်းလိုက်အစင်းတက်လုပ်လို့ရတဲ့တစ်ခုတည်းသောအမျိုးစားဖြစ်တယ်လို့လည်းသိရပါတယ်။နောက်ထပ်သတင်းပုံနေတယ်ဂျပန်နိုင်ငံတောင်ပိုင်းသို့အင်အားပြင်းတိုင်ဖုန်းမုန်တိုင်း Trophy ဝင်ရောက်တဲ့ဆွဲသတင်းကိုတင်ဆက်ပေးပါမယ်ဂျပန်နိုင်ငံတောင်ပိုင်းကိုချဉ်ကပ်ရွေးရှားလာတဲ့အင်အားပြင်းတိုင်ဖုန်းမုန်တိုင်း Trophy ကြောင့်စက်တင်ဘာလ29ရက်နေ့ကဂျပန်နိုင်ငံမှာမိုးသီးထန်စွာရောက်သွန်းမှုတွေနဲ့လေပြင်းတိုက်ခတ်မှုတွေဖြစ်ပေါ်ခဲ့ကမြို့ကြီးတချို့မှာလည်းလေယာဉ်ခီးစဉ်ဖြတ်သိမ်းမှုတွေနဲ့ဓာတ်အားပြတ်တောက်မှုတွေဖြစ်ပေါ်ခဲ့တယ်လို့သိရပါတယ်အဆင့်5ရှိတဲ့ပူပိုင်းမုန်တိုင်းတွေထဲမှာအဆင့်2ဖြစ်သတ်မှတ်ခံရတဲ့တိုင်ဖုန်းမုန်တိုင်း Trophy ဟာ
အခုနှစ်တွင်အပူလိုင်းဖျက်မှုမိုးတိထရာသောမှုနဲ့မြေပြိုမှုတွေလိုရာသီဥတုဆိုင်ရာဘေးအန္တရာယ်တွေနဲ့ရင်ဆိုင်ခဲ့ရတဲ့ဂျပန်နိုင်ငံကိုလောလောလတ်လတ်ချင်းချောက်နေတဲ့မုန်တိုင်းတစ်ခုလည်းဖြစ်ပါတယ်။မြို့တော်တိုကျိုရဲ့နောက်တောင်ပိုင်းကီလိုမီတာ1000กว่าကအိုကီနာဝါကျွန်းစုရဲ့အစွန်ဖျားကျတဲ့ကျွန်းတွေမှာတော့မုန်တိုင်းရှင်ကြောင့်မိုးတိထန်တော်ရသောမှုနဲ့ဒီရေမြင့်တက်မှုတွေဖြစ်ပေါ်လျက်ရှိပါတယ်။စက်တင်ဘာလ30ရက်နေ့မှာပြုလုပ်သွားမယ့်အိုကီနာဝါအုပ်ချုပ်ရေးမှုရွေးကောက်ပွဲမတိုင်မီတရက်လိုမှာအခုလိုဖြစ်ပေါ်ခဲ့တာလည်းဖြစ်ပါတယ်။အိုကီနာဝါကျွန်းမှာရှိတဲ့နာဟာမြို့မှာတော့လေပြင်းတိုက်ခတ်မှုကြောင့်တစ်ပင်တွေပြိုလဲခဲ့ပြီးအဆောက်အုံတစ်ခုရဲ့အပြင်ဘက်နေရန်ပြိုကျမှုကြောင့်လည်းလူ9ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။ဒါ့အပြင်အဲဒီတိုင်ဖုန်းမုန်တိုင်းကြောင့်မီယာကိုဂျီမာကျောင်းမှာရှိတဲ့မြို့ငယ်30ကျောင်းမှာဓာတ်ပြတ်တမှုတွေဖြစ်ပေါ်ခဲ့တယ်လို့ NHK ရုပ်သံရဲ့ထုတ်လင့်ဖော်ပြချက်အရသိရပါဗျ။ဒါ့အပြင်အိုကီနာဝါကျွန်းရဲ့စားရောက်ထွက်ခွာလေယာဉ်ခီးစဉ်တွေအဓိကပါဝင်တဲ့လေယာဉ်ခီးစဉ်380ကျော်ကိုလည်းဖျက်သိမ်းခဲ့ရတယ်လို့ NHK ကဆိုပါတယ်။တိုင်ဖုန်းမုန်တိုင်းထရာမီယာခူမဲကျွန်းရဲ့တောင်ဘက်60ကီလိုမီတာအကန့်အကွာမှာတရှိနေပြီးလေတိုင်နှုန်းကတော့တနာရီကို134မိုင်အထိရှိနေတယ်လို့သိရပါဗျ။စက်တင်ဘာလ29ရက်နေ့မှာအိုကီနာဝါကျွန်းရဲ့မြောက်ဘက်ကိုဥတီရွေလျားနေတဲ့အဲဒီတိုင်ဖုန်းမုန်တိုင်းဟာစက်တင်ဘာလ30ရက်နေ့မှာကျူရှူကျွန်းရဲ့အဓိကကျွန်းကြီးတစ်ခုဖြစ်တဲ့ဟွန်ရှုကိုဖျက်ချော်သွားဖွယ်ရှိရလို့ခန့်မှန်းထားပြီးမုန်တိုင်းဝင်ရောက်လာမယ့်လမ်းကြောင်းကတော့စက်တင်ဘာလအစောပိုင်းကဝင်ရောက်ခဲ့တဲ့တိုင်ဖုန်းမုန်တိုင်းဂျက်ပီနဲ့တူညီနေရလို့သိရပါဗါတယ်။တိုင်ဖုန်းမုန်တိုင်းဂျက်ပီဟာနှစ်ပေါင်း25နှစ်အတွင်းမှာဂျပန်နိုင်ငံကိုဝင်ရောက်ခဲ့တဲ့အင်အားအပြင်းဆုံးမုန်တိုင်းတစ်ခုဖြစ်သလို1962ခုနှစ်နောက်ပိုင်းအမြင့်ဆုံးတည်ရတက်မှုတွေကိုဖြစ်ပေါ်စေခဲ့ပြီးအိုဆာကာမြို့အနီးမှာရှိတဲ့ကန်ဆိုင်းလေဆိပ်မှာလည်းရေလွှမ်းမှုတွေဖြစ်ပေါ်ခဲ့တာကြောင့်ရန်နှင်းငယ်လောက်လေဆိပ်လေပတ်မှုတွေရပ်ဆိုင်းသွားခဲ့တယ်လို့သိရပါဗျ။ဆက်လက်ပြီးနိုင်ငံတကာအားကစားသတင်းတွေကိုတင်ဆက်ပေးပါမယ်။လက်ရှိလီဗာပူးအသင်းဟာအပြည့်အနာအစားလုံးဝမရှိကြောင်းဂန်နဝင်ကွင်းလေလိုဂျရက်ချီကျူရယ်ဆိုတဲ့တွင်ကိုတင်ဆက်ပေးပါမယ်။လီဗာပူးအသင်းကံဝင်ကွင်းလေလိုဂျရက်ကလက်ရှိလီဗာပူးအသင်းဟာအပြည့်အနာအစားလုံးဝမရှိဘူးလို့ချီကျူခဲ့ပါဗျ။ဂျရက်ကလီဗာပူးအသင်းကိုကျွန်တော်ကြည့်တဲ့အခါအပြည့်နာစာလုံးဝရှာမတွေ့ပါဘူး။နေရာတိုင်းမှာအင်ပြည့်အားပြည့်ပါပဲ။ကျွန်တော်ကစားခဲ့တုန်းကလီဗာပူးအသင်းထက်ပိုပြီးကောင်းပါမှာလေ။ပြီးခဲ့တဲ့နှစ်ပေါင်းများစွာအတွင်းမှာအကောင်းဆုံးစုဖွဲ့မှုနဲ့လီဗာပူးအသင်းမှာပဲလို့ပြောခဲ့ပါဗျ။ဒါပေမဲ့ဂျရက်ကလီဗာပူးအသင်းအောင်မြင်မှုတွေရယူနိုင်ဖို့အတွက်အတွေ့အကြုံမရှိဘူးလို့လည်းသတိပေးခဲ့ပါဗျ။ဒါပြင်ဂျရက်ကလီဗာပူးအသင်းရဲ့တိုက်စစ်ကစားသမားဖာမီနိုဟာညင်းပွားပွဲရာမရှိတဲ့ပါရမီရှင်ကစားသမားတဦးလို့လည်းချီးကျူးခဲ့ပါဗျ။ဂျရက်ကလီဗာပူးအသင်းမှာ18နှစ်ကြာကစားခဲ့ပြီးချန်ပီယံလိဂ် UEFA Cup, FA Flaw, League Flaw Champion ဆုတွေဆုတ်ခူးနိုင်ခဲ့ပြီးပရီးမီးယားလိဂ် Champion ဆုကိုတော့ရရှိခဲ့ခြင်းမရှိပါဘူး။နောက်ဆုံးအနေနဲ့တင်ဆက်ပေးမှာကတော့မရိမှုကျူးလွန်ခဲ့တယ်လို့ဖော်ပြခဲ့တဲ့ဂျာမန်မဂ္ဂဇင်းကိုဆီရော်နယ်ဒိုတရားစွဲမယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။2009ခုနှစ်အတွင်းမှာဆီရော်နယ်ဒိုဟာလက်စ်ဗီဂန်မြို့ဟိုတယ်တစ်ခုမှာအမေရိကန်နိုင်ငံသူကက်သရင်းမာယော်ကာဆိုသူနဲ့ဆုံတွေ့ခဲ့ပြီးအလိုမတူပဲကောင်းမကျူးလွန်ခဲ့တယ်လို့ဂျာမန်မဂ္ဂဇင်းဒါစပီဂယ်ကဖော်ပြခဲ့တာဖြစ်ပါတယ်။2009ခုနှစ်အတွင်းမှာဆီရော်နယ်ဒိုဟာလက်ဗီဂန်မြို့မှာရှိတဲ့ဟိုတယ်တစ်ခုမှာအမေရိကန်နိုင်ငံသူကက်သရင်းမာယော်ကာဆိုသူနဲ့ဆုံတွေ့ခဲ့ပြီးအလိုမတူပဲကာမကျူးလွန်ခဲ့တယ်လို့ဂျာမန်မဂ္ဂဇင်းဖြစ်တဲ့ဒါစပီဂယ်ကဖော်ပြခဲ့တာပဲဖြစ်ပါတယ်။ဒါပြင်ကက်သရင်းမာယော်ကာရဲ့ရှင်နေကဆီရိုမရိမှုကျူးလွန်ခဲ့တယ်လို့ပြောကြားထားခဲ့တဲ့ဗီဒီယိုဖိုင်ကိုဒါစပီဂယ်ကသူရဲ့လူမှုကွန်ရက်စာမျက်နှာတွေပေါ်မှာဖော်ပြခဲ့ပါသေးတယ်။အဲဒီလိုရက်ကိုဆီရိုရဲ့ရှေ့နေဒီကစုံစမ်းစစ်ဆေးပြီးအသေးဖြတ်မှုနဲ့တရားပြန်ဆွဲသားဖို့ပြင်ဆင်နေရလည်းပဲဖြစ်ပါတယ်။ဆီရိုကကက်သရင်းမာယော့ကာကိုအလိုမတူပဲကာမကျူးလွန်မှုတော့နင့်နာခြင်းဖြစ်အမေရိကန်ဒေါ်လာ၄သိန်းနီးပါးပေးချေခဲ့ပြီးနှုတ်ပိတ်ထားတယ်လို့လည်းကက်သရင်းမာယော့ကာရဲ့ရှေ့နေကပြောပြခဲ့ပါတယ်။11ရုပ်တန်ညဝိုင်းရဲတွေကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။မင်္ဂလာညချမ်းလေးဖြစ်ကြပါစေရှင်။